လုံးကြည့်ကြရအောင်နာမည်တက်ပြီးတော့ဥပမာပေါ့ကျွန်တော်ပေါ့နော်ပြတ်တော်အားဖြင့်ဘုရားသခင်ရဲ့နာမတော်ဘုန်းတော်ယေရှုရဲ့နာမတော်ဘုန်းတော်သရှင်တော်ဝိညာဉ်နာမတော်ဘုန်းတော်ရောက်ရရမှာခရစ်ယာန်နာမတော်ကိုထိုးနေတယ်ဆိုတော့အဲ့လိုမျိုးကြွေးကြော်ရအောင်ဖတ်ပြီးမလားမသိဘူးတော့ပြန်မလားနော်အခုမှကျွန်တော်ရဲ့ပြတ်တော်ရဲ့ရောက်ရှိရအရာအပြင်ဘုရားသခင်ရဲ့နာမတော်ဘုန်းတော်ယေရှုရဲ့နာမတော်ဘုန်းတော်သရှင်တော်ဝိညာဉ်နာမတော်ဘုန်းတော်ဟုတ်စမ်းကြည့်ကြရအောင်နော်1 2 3နံပါတ်1အောင်ပြတ်တော်ရဲ့ရောက်ရှိရအရာအပြင်ဘုရားသခင်ရဲ့နာမတော်ဘုန်းတော်သရှင်တော်ဝိညာဉ်